ဝေရိုင်းဒေတာကြီးမိမှုခရိုင်အတွင်းမှာ2024 2025ခုနှစ်မိုးစဘာစိုက်ပျိုးရာသီအတွက်ဆယ်မြောင်းနှင့်ရေသုံးချမှုစီမံခန့်ခွဲရေးဦးစီးဌာနလက်အောက်မှာရှိတဲ့မဲဆလီရေလဲဆယ်ကဆယ်ရင်နဲ့မိုးစဘာစိုက်ပျိုးရန်ဧကပေါင်း8000ကျော်ကိုပျိုးထောင်ရေးများစတင်ပေးဝင်နေပြီဖြစ်တယ်လို့မိမှုခရိုင်ဆယ်မြောင်းနှင့်ရေသုံးချမှုစီမံခန့်ခွဲရေးဦးစီးဌာနကတည်ရပါတယ်မဲဆလီရေလဲဆယ်ဟာမကွေးတိုင်းဒေသကြီးရဲ့ဆန်ဟိုးကြီးတပွဲလို့တင်စားခေါ်တဲ့မိမှုခရိုင်ပွင့်မြူမြို့နယ်မှာတည်ရှိပြီးတော့နှစ်ပေါင်း130ကျော်တက်တန်းရှိကရှေ့ရခိုင်ကလေးကတောင်သူအချိုးပြူအာကိုအားထားရတဲ့အဓိကဆယ်ကြီးတစ်ခုလည်းဖြစ်ပါတယ်။မဲဆလီရေလဲဆယ်ကနေစိုက်ပျိုးရေတွေကိုမိမှုခရိုင်မှာရှိတဲ့မိမှုစကူးမြို့နယ်ပွင့်မြူမြို့နယ်နဲ့စလင်းမြို့နယ်တွေကဒေသခံတောင်သူများအတွက်ရီမိုးဆောင်တီးနှံစိုက်ပျိုးခြင်းရာသီအလိုက်ဖြန့်ဝေပေးနေတာဖြစ်ပြီးတော့ယခုနှစ်မိုးစဘာစိုက်ပျိုးရာသီအတွက်စိုက်ပျိုးရည်တွေကိုဇွန်လ20ရက်နေ့ကစတင်ပြီးဖြန့်ဝေပေးနေတယ်လို့ဆယ်မြောင်းနှင့်ရေသုံးချမှုစီမံခန့်ခွဲရေးဦးစီးဌာနမှတာဝန်ရှိသူတဦးကပြောပါတယ်မိုးစဘာပျိုးထောင်ရေပေါ့ကျွန်တော်တို့ပြီးတဲ့အချိန်ရောက်နေပြီဒီအခုဇွန်လ20ရက်လောက်ကနေစပြီးတော့ကျွန်တော်တို့ကမိုးစဘာပျိုးထောင်ရေကိုကျွန်တော်တို့ကစတင်ပေးဝင်နေပါပြီဒီလိုပျိုးထောင်ရေပေးဝင်တဲ့အချိန်မှာဆိုလည်းဒီလိုပါတဲ့လက်တံကြောင်းတော့ကိုပဲကျွန်တော်တို့ကပျိုးထောင်ရေရယူလောင်းတယ်ဆယ်ရီကိုလည်းကျွန်တော်တို့အလီလွတ်မရှိအောင်ကြွေတာတဲ့အနေနဲ့ရေကိုအာနာပြမပြီးပဲနဲ့ဒီဘက်တလောက်ပဲကျွန်တော်တို့ကပြေးဝင်နိုင်ဖို့ပေါ့နော်စီစဉ်ဆောင်ရတော့အဲ့လိုဆောင်ရဖို့ပါဆိုကျွန်တော်တို့ကတောင်သူတွေတို့တော့ပြောတယ် water user group တွေနောက်ပြီးတော့ကျွန်တော်တို့ဟိုဒီမှာကျွန်တော်တို့ရှိတဲ့မြောင်းကောင်းတွေပေါ့အဲ့နောက်ပြီးတော့ကျွန်တော်တို့က farmer friend ပေါ့ကျွန်တော်တို့ကဒီတောင်သူတွေနဲ့ကျွန်တော်တို့ဌာနဆိုင်ရာတွေနဲ့ကိုကျွန်တော်တို့ကပေါင်းစပ်ပြီးတဲ့ဒီတောင်သူအကျိုးဆောင်ကျွန်တော်တို့ကပြည်သူတွေရှိပါတယ်အဲ့လိုလူတွေနဲ့ကျွန်တော်တို့ကဒီခေတ်မှာတော့ဖုန်းနဲ့ဆက်သွယ်ကျွန်တော် fiber နဲ့ဆက်သွယ်နေတဲ့ကျွန်တော်တို့ကဆောင်ရွက်ပြီးတော့သူတို့ရည်လိုတယ်ဆိုရင်ရည်လိုတဲ့မြောင်းကိုကျွန်တော်တို့ချက်ချင်းအကြောင်းကြားလိုက်တာနဲ့ကျွန်တော်တို့ကချက်ချင်းရည်ကိုထည့်ပေးနိုင်အောင်ကျွန်တော်တို့ကစီမံဆောင်ရွက်တယ်အဲ့လိုမျိုးဖွဲနဲ့ကျွန်တော်တို့ရောင်းပါလို့ရည်များနေတယ်ရည်ဆော့ပေးပါဆိုရင်ကျွန်တော်တို့ကဟုတ်ပြီဒီချိန်မှာရည်လိုအပ်မှုနည်းနေတဲ့အချိန်ရည်လိုလို့မရှိအောင်ကျွန်တော်တို့ကရည်ကိုဆော့ပေးတယ်ပေါ့ကျွန်တော်အချိန်နဲ့တူတူဆောင်ရွက်ပေးတယ်ပေါ့ဒီလိုဆောင်ရွက်ပေးနိုင်ခြင်းဆိုတာလေကျွန်တော်တို့ကပြောတဲ့ water user group ကြီးကျွန်တော်တို့ကဖွဲ့စည်းထားတယ်နောက်ပြီး water user groupဖွဲ့ရင်းမှာခေါင်းဆောင်နေတဲ့ကျွန်တော်ကအများအားချိတ်ဆက်ပေါ့အချိတ်ဆက်ဒီကျွန်တော်ကရှိနေတာဖြစ်တဲ့တောင်မလို့အချိန်နဲ့တပြေးနေကျွန်တော်တို့ကဆောင်ရွက်ပေးသွားနေတာဖြစ်ပါတယ်ဒီလိုနေရာဆိုရင်ကျွန်တော်မွေးတိုင်းဒေသကြီးရမှာစံဦးကြီးတပွဲဖြစ်သောဒေသဖြစ်ပါတယ်ဒီဒေသမှာရှိတဲ့လယ်မြေတွေကိုလို့လည်းကျွန်တော်ဘဲစီဒီကြီးလွဲဆရာနေမှာအများဆုံးကျွန်တော်တို့ဆယ်ရင်ပြေးဝေးတာဖြစ်ပါတယ်အဲ့တော့အခုလာမယ့်ကျွန်တော်တို့မိုးစဘာရာသီမှာဆိုရင်ကျွန်တော်တို့ဘဲစီဒီကြီးလွဲဆရာနေပေါ့ကျွန်တော်တို့ဧက7000ကျော်ကျွန်တော်တို့ကဧကပြည့်ဆယ်ရင်ပြေးဝေးသွားမှာဖြစ်ပါတယ်အခုချိန်မှာဆိုရင်ကျွန်တော်တို့ကဒီတိုးထောင်ကြီးစတင်ပြေးဝေးနေပြီဖြစ်ပါတယ်မိမှုခရိုင်တွင်းမှာရှိတဲ့ဆေးရီတောက်တောင်သူတွေအနေနဲ့ဆေးရီလင်းလင်းဆုံးရှုံးမှုမရှိစေရေလေချောင်းမြောင်းများတူးဖို့ဆောင်ရွက်ရင်းနဲ့ရေစည်းရေလံကောင်းမှုရင်းလုပ်ငန်းတွေကိုဆောင်ရွက်ဖို့နဲ့ရေအုံချသူများအဖွဲ့ WUG အဖွဲ့တွေကိုဖွဲ့စည်းပြီးဆောင်ရွက်ဖို့အတွက်တောင်သူပညာပေးလုပ်ငန်းတွေကိုလဲလုပ်ငန်းခွင်မစတင်မီကွင်းစင်းဆောင်ရွက်နေတယ်လို့သိရပါတယ်အဲ့ဒီလိုဆောင်ရွက်တာနဲ့ပတ်သက်လို့ဒေသခံတောင်သူတို့ကအခုလိုပဲပြောပြထားပါတယ်တို့ထောင်ကြီးလည်းပြေးနေပြီဆိုတော့ကြတော့လေကြောင်းမြောင်းတွေလည်းပြေးနေပါတယ်ကျွန်တော်တို့တောင်ကြီးတွေကလေကြောင်းမြောင်းကတော့မရှိမဖြစ်ဟိုအရေးကြီးပါတယ်ခါ။ဒါလည်းဆိုကြတော့အရင်တော့ကွက်စစ်တောက်စနစ်ဆိုလို့ရှိရင်တယောက်နဲ့တောင်ကြီးပြဿနာတက်တာပေါ်ကလူကအဝမပေးချင်တာအခုလူလေကြောင်းမြောင်းတွေကျွန်တော်တို့တိုးတူလာတော့ကြတော့ဟိုတောင်ကြီးတိုးချင်းလိုက်တာဟိုရေယူရတဲ့စနစ်ကစနစ်ကျသွားပါတယ်ခါ။စနစ်ကျသွားပြီးတော့အခုလုံးလိုက်ရေဟိုဘောဝရတွေလည်းဟိုတုံးဆွဲရပါတယ်ခါ။ဒီစက်ကျိုးရေနဲ့ပတ်သက်ပြီးတော့ပေါ့လေတောင်ကြီးဆိုတာကတော့ဆယ်မြောင်းနဲ့မကင်းပါဘူး။ဆယ်မြောင်းနဲ့မကင်းတာဖြစ်တဲ့အတွက်အခုလိုဆယ်မြောင်းဌာနတာဝန်ရှိပြုလို့ရောက်လာတဲ့အချိန်မှာကျွန်တော်တို့ဟိုလိုအပ်ချက်ရှိတာလေးကိုလည်းတင်ပြခွင့်ရှိရဲဆိုတော့ကျွန်တော်တောင်သူတို့အများကြီးပဲကြိုးရှိပါတယ်။မြောင်းရှင်းလင်းရေးလုပ်ငန်းတွေအပြင်မြောင်းတူဖော်တဲ့အခါမှာလည်းလေကြောင်းမြောင်းဖောက်စိုက်ကွင်းရောင်းဆိုတဲ့စောင်းပုတ်နဲ့အညီဆောင်ရွက်နေတာဖြစ်တယ်လို့ WUG အဖွဲ့ခေါင်းဆောင်ဦးမျိုးမြင့်အောင်ကဆိုပါတယ်။ကျွန်တော်လေကြောင်းမြောင်းရဲ့အပြင်ရှိကခံမှန်းအဖြစ်ပေးထောင်းနေရကြတော့ရှိပါတယ်။လေကြောင်းမြောင်းကိုနှွေလဲမပေးဝင်ပြီမှာတစ်ကြိမ်စတင်ဆောင်ရွက်ပါတယ်။ပြီးတော့နှွေလဲရေသိမ်းပြီးတဲ့အခါမှာမိုးလဲမဆိုင်ပြုတ်ပြီမှာတစ်ကြိမ်ကျွန်တော်နှစ်ကြိမ်လေကြောင်းမြောင်းကိုကျွန်တော်ခုတ်တွင်ရှင်းလင်းပြီးတော့တူးဖို့ပါတယ်။အဲ့လိုမျိုးတူးဖို့တဲ့အခါမှာကျွန်တော်တို့ကဟိုဆောင်မိုးရဲ့အညီပေါ့လေကြောင်းမြောင်းဖောက်စိုက်ကွင်းရောက်ဆိုတဲ့စနစ်နဲ့ပဲကျွန်တော်တို့ကသွားတာပါ။ကျွန်တော်တို့ဆောင်ရွက်တဲ့အခါမှာအဓိကအပြင်မြောင်းပြားကလူတွေတောင်သူတွေကိုအဓိကထားပြီးတော့ကျွန်တော်တို့ကဒီရေပေးဝေတာဖြစ်ပါတယ်။အစင်းစင်းမြောင်းပြားရတောင်သူကရေအစင်ပြေလာတဲ့အခါကျမှကျွန်တော်တို့ဒီအထက်ကအစင်းစင်းတောင်သူတွေကိုရေပြေးဝေတဲ့စနစ်ကိုကျွန်တော်တို့ကအိုက်စနစ်နဲ့ပဲသွားပါတယ်ဒီစိုက်ပျိုးကာလဒီမှာကျွန်တော်တို့ဟိုပါရေဝဝလင်းလင်းနဲ့တုံးဆွဲရတဲ့အခါမှာစိုက်ပျိုးသီးနှံနေလေကျွန်တော်တို့အောင်မြင်စွာဖြည့်တွင်းတဲ့
အခြေအနေကိုကျွန်တော်တွေ့ရှိရပါတယ်။အသင်းနဲ့တရားစီဆိုလို့ရှိလို့ကျင်အနည်းဆုံးတော့3လ4လလောက်ထိအောင်ကျွန်တော်တို့ရေပေးဝေရပါတယ်။အောင်ရေရတဲ့ထိအောင်ကျွန်တော်တို့ကအစင်းစင်ဟိုတောင်သူတွေကရေယူရတဲ့စနစ်ကိုကျွန်တော်တို့သွားကြတာပေါ့။ရေယူတဲ့အခါမှာလည်းတခုနဲ့တခုခက်ရမဖြစ်ပွားအောင်နေရယ်စနစ်တကျရေယူနိုင်အောင်ရယ်ကျွန်တော်တို့ကဒါကိုအလေးထားပြီးတော့ကြည့်ရပြီးတော့ဆောင်ရွက်ပေးရပါတယ်ခင်ဗျ။ဒီမှာအဖြစ်တော့မက်ဆီဒီဆယ်ရေးတော့ပါခင်ဗျ။မက်ဆီဒီဆယ်ရေးတော့ကိုမှာကျွန်တော်တို့တောင်မုံမြောင်မုံဆိုပြီးတော့ခွဲခြားတာရှိပါတယ်ခင်ဗျ။ကျွန်တော်တို့တောက်တုံးနေတဲ့မြောင်ရဆိုလို့ရှိရင်မြောင်မုံလက်တံကိုးပါခင်ဗျ။ကိုးရနေပြီးတာမှာကျွန်တော်တို့ခွဲလာတဲ့လေချားမြောင်ဖြစ်ပါတယ်ခင်ဗျ။ယခုလက်ရှိမှာတော့မဲဇလီဆေးရီတောင်ဧရိယာတွင်းမှာရှိတဲ့ဒေသခံတောင်သူတွေမိုးစဘာစိုက်ပျိုးဖို့အတွက်ပြိုထောင်ရေကိုစတင်ပေးဝင်နေပြီးတော့မင်းမှုခရိုင်မှာ2024-2025ခုနှစ်စိုက်ပျိုးရာသီအတွက်မဲဇလီရေလဲဆေကဆေးရီနဲ့မိုးစဘာဧကပေါင်း8000ကျော်ကိုစိုက်ပျိုးရေလုံလောက်စွာဖြန့်ဝေပေးသွားမှာဖြစ်တယ်လို့သိရပါတယ်။ဒီတဲ့င်းကိုမိမှုခရိုင်ပြန်ကြိုင်းနေပြည်သူဆက်ဆံရေးဦးစီးဌာနရုံးကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်။